iTunes App Store မှာ download လုပ်ရ install လုပ်ပါ YTALK software အဖွဲ့မှာထို့နောက် login tab ကိုနှိပ်ပြီး account setting လုပ်သွားပါ YTALK username နဲ့ password ကိုရိုက်ထည့်ပါမိမိဖုန်းခေါ်ဆိုလိုသောနိုင်ငံတို့00 plus country code plus phone number ရိုက်ထည့်ပြီးနိုင်ငံခြားတို့တိုက်ရိုက်ဖုန်းခေါ်ဆိုနိုင်ပါပြီ